Я как от... ကျွန်တော်ရောက်နေတာတော့ဒါသုံးမျိုးရဲ့ပတ်ဝန်းကျင်ကမှာရှိတယ်ဒါဖို့ချွန်းမျိုးရဲ့ရေခိုင်ပေါ့နော်ဒီရေခိုင်ကကိုစောင်းလင်းဘတ်ဆိုလို့ရှိရင်ရေခဲနေတာပါဒီရေခိုင်ရဲ့နာမည်ကတော့စမ်းချောင်းဖို့စုလို့ခေါ်ပါတယ်စမ်းချောင်းရေခိုင်ပေါ့နော်မှတ်ရတာလဲလွယ်ကူပါတယ်ဒီမှာအခုစောင်းလင်းဆိုလို့ရှိရင်အရန်ပျော်စရာကောင်းတယ်ရေခဲပြင်းရေခဲပြင်းစစ်ပေါ့နော်ရေခိုင်ကခဲသွား
မလို့ဒါအခုကျွန်တော်6နှစ်ကျော်မှပြန်လာခဲ့တာပေါ့နော်ဒီလိုအရင်တုန်းက2015တုန်းကတော့ရောက်ခုပင်မဲ့အဲ့တုန်းကတော့လူသိမ့်မစီသေးဘူးအခုတော့လူတော်တော်စီနေပြီဆိုတော့ဒါပြန်လာပြီးရိုက်ပြတာပါခဲ့တာဆိုလို့ရှိရင်ရေကန်ကိုကျွန်တော်တို့သွားကြည့်မယ်နော်အခုရေကန်မဝင်ခင်မှာတော့သွားကစားကွင်းတွေလည်းရှိရပါတော့စားစရာဆိုင်တွေလည်းမျိုးစုံရှိပါတယ်ဒီရေကန်ကြီးပါ။တော့လေဒါရေကန်ကြီးကပုံမှန်ဆိုတော့အကြီးပေါ့နော်။ရိုက်ရပါလေ။အဝေးကြီးကြီး။အခုချိန်ကတော့လုံးဝလူတွေအများကြီးတက်တာတော့လုံးဝမပြိုတဲ့ရေခဲပြင်းဖြစ်သွားပါပေါ့။ဟောဘယ်လောက်ထားလဲကြည့်အောင်။ဒါကူပိတ်ရဲဆိုတော့လူသိမ့်မများဘူးပေါ့နော်။ဒါဆိုနှစ်တိတ်ကူပိတ်ရဲဆိုတော့လူသိမ့်မများဘူးခရီးတွေထွက်ကြတယ်နိုင်ငံသားတွေထွက်ကြတာဆိုတော့ပုံမှန်စနစ်တင်းလို့ဆိုတော့လူအများများသူပါစီးကြမလဲဝရီစံနဲ့အခုကျွန်တော်တို့ဒီဟာအရင်ဆီမှာပါနော်ဒါပါတော့ရောဘတ်တော့ခိချာဟုတ်ကဲ့ယထာအရင်ဆီမှာဒီရထားစီးမှာပေါ့နော်ဒီရထားကဒီကံမှာဆိုရင်ဒါတကယ် brand ပဲဘာလို့လဲဆိုတော့ဟိုးရင်ကျွန်တော်တို့2015ရောက်ခရီးကဒီရထားနာမည်ကြီးတာပေါ့နော်အရန်မိုက်တယ်စီးလို့ချောဆိုရှော့ထွက်သွားတယ်ပတ်စီကြမယ်ဒါမှန်ဆိုလို့ရှိရင်လူတရမကတော့နဲ့တဲ့ကံကြီးပေါ့နော်ကံကြီးကတော်တော်နဲ့တဲ့ကံကြီးကငါလုံးဝဘလောက်နင်းနင်းဘာမှမဖြစ်ဘူးကျုံမှာ
到。ยาลิซี่มาว่าเฮ้ยเบียร์นี้เนี่ยเล่นอะไรของพี่เฮ้ยยาบีเก่งเลยแบบเก่งเลยแบบนี้สมัยแอปเปิ้ลยาล่ะเยเยดิเยเยดินอกก็บาสิพี่ก็ยุ่งไม่ทันเลยเบาๆก็สร้างเบาๆเบาๆสร้างเลยเอ๊ะไอ้ใจแม่ตัวโอ้ยเว้ยต้องเลย
啊波就来了不能要我的阿里阿里阿里你还抓得到吗？我看看我抱住你呢。来来来，快点走！来来来。แต่นี่ตัวเต็มมันเนาะยังมาซ้ำมาตลอดที่มาเราว่าซาดีลิเวซ้ำเองง่ายยกมุกต่อซ้ำเองที่มาง่ายยกมุกกันเลยนั่นไม่จริงเลยใช่เลยก็ใช่ครับต้องเกี่ยวกันอะไรชนะนี่เด็กคนนี้สุดเลยครับโอ้โหไม่เอาไม่เอาไม่เอาเลยอ่ะต้องเหรออืมท่านเห็นนะไก่ไก่เยอะตัวเป็นล่าสุดมีตัวบ่บายเนาะไม่ไม่มีกูตัวไหนมาบ่เอาไก่ไปก่อนนะเจ๊ซื้อちょっと一回だけ話すね。今日ね、今日ね。今日ね。無理ね。あ、無理ね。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 一脸就假的，啊，哭了的，看工资呢。姑娘，妈呀！我你那个给我女儿进来一瓶呀。不能不能，我来拿。我操！我操！不露了，怎么的让干？怎么的看见了？怎么的看见了？越来越热。大哥，哎，不露了。
ีนาลีอ่ะกัดสิดีนาลีอ่ะกัดสิอวยอ่ะไม่ซีเนี่ยผู้กองงามันได้ดีอ่ะชื่อได้กว่าจ้วนเลยฮะชื่อได้กว่าจ้วนเลยอ่ะဆိုရင်အခုကစားနီး၃ခုကစားပြီပေါ့နော်ကစားနီး၃ခုကစားလို့ပြီးမှာတော့မိမိကတော့လက်တွေခဲတောင်ရောတော်တော်လေးလည်းပင်ပန်းသွားပြီအရင်ပြောကောင်းပါတယ်တကယ်ဒါကတော့သဘာဝရေခဲပြင်ဆိုတော့လွတ်လွတ်လပ်လပ်လည်းရှိရပါတော့နောက်ပြီးတော့ဒီနေ့ကလည်းအဲနှစ်သိက္ခူပိတ်ရဆိုတော့လူနေတယ်အရင်ကြီးမများဘူးပေါ့နော်တော်ယုံစနေတနင်္ဂနွေဆိုတအားများหาซิเมดาซิเมเYou
ီကံဟိုဒီဆောင်းထဲမှာနောက်တစ်ခါလာခြင်းနဲ့ဆန္ဒပြေသွားပါပြီကျွန်တော်ဘလို့ကြည့်နေတဲ့လူတွေလည်းကိုရီးယားပဲဖြစ်ဖြစ်ကိုရီးယားလာလိမ့်မယ်ဖြစ်ဖြစ်ဒီအချိန်မှလာမယ်ဆိုရင်တော့ဒီဘက်ကိုလာကြည့်ဖို့ဖိတ်ခေါ်ပါတယ်ဒါဆိုဆိုရင်အခုဒီကြည့်ပြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဘလို့လေးကို like and share လေးလုပ်ပေးပါအောင်အားလုံးပဲတတ်တာ